တက်မရော်နဲ့မြေယာအငင်းပွားနေတဲ့ပြင်းလွင်မြို့နယ်လွန်ကောင်းကြည်ရွာအုပ်စုဝါနဲ့ကြည်ရွာကဒေသခံတောင်သူတွေဆန္ဒပြခဲ့ကြပါတယ်။နိုင်လင်းသတင်းပေးပို့ထားပါတယ်ရှင်။တက်မရော်နဲ့မြေယာအငင်းပွားမှုဖြစ်နေတဲ့ပြင်းလွင်မြို့နယ်လွန်ကောင်းကြည်ရွာအုပ်စုဝါနဲ့ကြည်ရွာကဒေသခံတောင်သူတွေဆန္ဒပြခဲ့ပါတယ်။ပြင်းလွင်မြို့နယ်ထဲမှာဝါနဲ့ကြည်ရွာကဒေသခံတရားကျော်ကကျွန်းနှဖားရွာကနေအငင်းပွားမှုဖြစ်နေတဲ့မြေနေရာအထိမေလ24ရက်နေ့ကလမ်းလျှောက်ချီတက်ခဲ့ပါတယ်။တောင်သူပိုင်မြေတွေကိုတက်မတော်ကဧပြီလ29ရက်နေ့ကခြံစည်းရိုးခတ်ခဲ့တဲ့အတွက်ဆန္ဒပြတာဖြစ်ပါတယ်။အမှတ်121ထောက်ပံ့ရေးနဲ့ပို့ဆောင်ရေးတပ်ရင်းကတောင်သူတွေကိုအကြောင်းမကြားပဲခြံစည်းရိုးလာခတ်တာဖြစ်တယ်လို့ဒေသခံတောင်သူဒေါက်ခင်မအေးကပြောပါတယ်။ 121 တက်ကကျမတို့အကြောင်းမကြားဟိုဆက်သွယ်မလုပ်ခဲနဲ့မြေကိုအာရမခချင်းဝင်းကစီခတ်ပြီးတော့တောင်သူတွေကိုမဝင်ရဘူးရဲရဲများစွာတုံးပြီးတော့ကျမတို့တောင်သူတွေကိုမတရားသက်ဖြင့်လှုပ်ပါတယ်ကျမတို့ကဒီမြေလုံးမတောင်သူထုံရိုက်လောက်ကင်စားတောင်းမှကျမတို့ဘဝတွေကအေးချမ်းပါပါထမင်းစားရမှာပါတောင်ကျမတို့သားသမီးမြေမြေကလေးတွေလည်းဘဝရှေးရဲကိုတိုးတက်မှာပါဒီတိုင်းဆိုရင်တော့ကျမတို့ကလမ်းပေးထွက်ခွဲဆွဲတောင်းစားရမယ့်ဘဝရောက်နေပါပြီအငင်းပွားမှုဖြစ်နေတဲ့မြေဟာတက်မတော်ပိုင်မြေဖြစ်ပြီးအမှတ်121ထောက်ပံ့ရေးနဲ့ပို့ဆောင်ရေးတပ်ရင်းကလူစားနှောင်းမွေးမြူရေးစီမံကိန်းအကောင့်ထဲပေါ်ဖို့ရာခြံစည်းရိုးခတ်တာဖြစ်တယ်လို့တက်မတော်အရာရှိတဦးကဒေသခံတွေကိုလာရောက်ရှင်းပြတယ်လို့သိရပါတယ်ခြံစည်းရိုးခတ်ထားတဲ့မြေဟာစုစုပေါင်းဧကတရားကျော်ရှိပါတယ်တနင်္ဂနွေလုံးကလေသိမ်းရသိမ်းပြဿနာတွေကိုကြည့်မယ်ဆိုရင်ဥရင်နဲ့ညီသိမ်းယူတယ်ဆိုတာမရှိဘူးလို့တောင်သူရေးတွက်ကြွလှုပ်ရှားသူဦးအေးသိန်းကပြောပါတယ်1894လေသိမ်းရသိမ်းဥပဒေမှာအဘောင်ပြောတာလဲဆိုတော့1လေအမြေတူကကိုနိုင်ငံတော်အစိုးရအနေနဲ့မှလိုအပ်ချက်ရှိလို့သိမ်းယူမယ်ဆိုရင်တဲ့အတိပေးကြောင်းသားကပို့ရမယ်နှစ်လွှင့်ဆောင်ညီနိုင်တိုင်းပင်ဆွေးနွေးရမယ်သုံးကာလဒေတာပေါင်းစီပေးလျော်ရမယ်လေးလေအမြေတော်၎င်းအစားပေးရမယ်တဲ့ဒီဒီလေးချက်ကဒါအခုချိန်ဒီအသက်ဝင်နေတာပါနောက်အခုသမ္မတကြီးဦးဝင်းမြင့်သမ္မတမဖြစ်ခင်ကပြည်သူတို့တော့ဩဃရဖြစ်နေတဲ့အချိန်တုန်းကလည်းခင်ဗျားတို့လွတ်တော်ကိုယ်စားလှယ်တွေလေသိမ်းရသိမ်းပြဿနာတွေကို1894လေးအခုနဲ့အဲ့အညီရှင်းပြကြပါရှင်းပြကြပါလို့သူ၃ချိန်အောင်ပြောဖို့ရတယ်အခုသမ္မတကြီးဖြစ်တော့လဲသူဒီဟာကို1894ဥပဒေကိုကင်ပြီးတော့မှဖြည့်ဆည်းကြဖို့သူဒါသူ့ရဲ့မိန်ကုန်းလေးတွေမှာပြောထားတာရှိပါတယ်ဒါပေမဲ့အခုကကျွန်တော်တို့နိုင်ငံနဲ့တဝန်းလုံးမှာကြီးလိုက်လို့ရှိရင်အဲ့လေသိမ်းရသိမ်းညီသိမ်းဥပဒေနဲ့မညီပဲနဲ့ဥပဒေမဲ့သိမ်းဆည်းနေတာပါတက်မတော်ကခြံစည်းကိုလာခတ်တဲ့အတွက်နှစ်ဖက်ရုံရင်းဆန်ကပ်ဖြစ်ပွားခဲ့ပြီးဒေသခံတောင်သူ10ဦးကျော်ကိုဘာသာသာသနာဆိုင်ရာပြစ်မှုဝတ္တရားနှောက်ယှက်မှုအကျိုးပျက်စီးမှုပြည်သူဝန်ထမ်းကိုနာကျင်စေမှုတို့နဲ့အမှုဖွင့်ထားပါတယ်အခုပြုလုပ်တဲ့ဆန္ဒပြပွဲဟာတပ်ဆိုင်ရာစီကခွင့်ပြုချက်မရခဲ့ပါဘူးလို့သိရပါတယ်ကျွန်တော်နိုင်လင်းဦးပါအားလုံးပါ